ကို့အပေါ်ကိုရဲရဲဆက်ဆက်ထားပစ်ခဲ့တဲ့လူကိုတော့မမေ့နိုင်သေးတဲ့ခင်ဗျားတို့ကကို့အမြဲတမ်းသုံးနေတဲ့ Facebook ကောက်စကားဝတ်ကိုမေ့နေတယ်ဆိုတော့ညီကိုတွေညီမတွေအတွက် Facebook ကောက်စကားဝတ်အသစ်ပြောင်းတဲ့နည်းလမ်းလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်။ဒါဆိုရင်တော့ကိုယ့်ရဲ့ Facebook ကောက်စကားဝတ်အသစ်ပြောင်းဖို့ Facebook ထဲကိုဝင်မယ်။ညဉ့်ညောင်းသုံးခုဒီနေရာကိုနှိပ်မယ်။ Setting and Privacy ကိုကျွန်တော်တို့နှိပ်မယ်။ Setting ကိုတစ်ချက်ထပ်ပြီးတော့နှိပ်ပေးလိုက်မယ်။ပြီးသွားရင်တော့Account Center ကိုနှိပ်မယ် Password and Security ကိုနှိပ်မယ် Change Password ကိုနှိပ်မယ်ကိုယ့်ရဲ့ Facebook account ကိုနှိပ်မယ် Forget your password ဆိုတဲ့ဒီစာကိုနှိပ်ရမှာဖြစ်ပါတယ် Forget your password လေးကိုနှိပ်လိုက်ပါဒီအဆင့်ကိုရောက်ပြီဆိုရင်တော့ကျွန်တော်တို့ရဲ့ Facebook account ကိုဖုန်းနံပါတ်နဲ့ဖွင့်ထားတာဆိုရင်တော့ကုတ်ကိုဖုန်းနံပါတ်နေရာလေးကိုတောင်းရမှာဖြစ်တဲ့အတွက်ဖုန်းနံပါတ်နေရာလေးကိုအပြာရောင်ဆက်လေးတစ်ချက်နှိပ်လိုက်ပါကိုယ့်ရဲ့ Facebook account ကို Gmail နဲ့ချိတ်ထားတာဆိုရင်Gmail နေရာလေးကိုအပြာရောင်ဆက်လေးချပါဖုန်းနံပါတ်ရော Gmail ရောနှစ်ခုလုံးနဲ့ချိတ်ထားတာဆိုရင်တော့ Gmail ကိုအပြာရောင်ဆက်လေးချတာပို့ပြီးတော့ကုတ်ကြတာမြန်ပါတယ်ချိတ်ထားတဲ့ဖုန်းနံပါတ်ဆိုရင်လည်းဖုန်းနံပါတ် Gmail ဆိုရင်လည်း Gmail ကကိုယ့်ရဲ့ဖုန်းထဲမှာထည့်သုံးနေမှာရမှာနော်ဒါဆိုရင်ကျွန်တော်တို့က Gmail ကိုအပြာရောင်ဆက်လေးချပြီးသွားပြီဆိုရင်အောက်ကအပြာရောင် Continue ဆိုတဲ့စာကိုနှိပ်ပါမယ်ဒီနေရာကိုရောက်ရင်တော့ကျွန်တော်တို့ခုနကတောင်းလိုက်တဲ့ကိုယ့်ရဲ့ Gmail တွေကိုကုတ်နံပါတ်ပို့ပါလိမ့်မယ်ညီကိုတို့ကဖုန်းနံပါတ်နဲ့ကုတ်တာတော့ဆိုရင်တော့ဖုန်းနံပါတ်တွေကိုကုတ်ကြမှာနော်ဒါဆိုရင်ကျွန်တော်တို့ Gmail တွေကိုဝင်ပြီးတော့ Gmail တွေကိုရောက်ပြီဆိုတာနဲ့ဒီမှာကျွန်တော်တို့ကိုကုတ်နံပါတ်6လုံးပို့လာပါတယ်အဲ့ဒီကုတ်နံပါတ်လေးကိုမှတ်သွားပြီးတော့ Facebook မှာတက်ပြန်ထည့်ရပါမယ်Gmail ကိုပို့လာတဲ့ကုတ်နံပါတ်6လုံးကိုဒီနေရာမှာထည့်လုပ်ပြီးတော့အပြာရောင် Continue ကိုနှိပ်ပါမယ်ဒီအဆင့်မှာတော့ကျွန်တော်တို့က Facebook က password အသစ်ပြောင်းလို့ရပြီဖြစ်ပါတယ်ကျွန်တော်တို့အသုံးပြုခြင်းတဲ့ Facebook ကစကားဝတ်အသစ်လေးကိုထည့်ပေးလို့ရပါပြီမိတ်ဆွေတို့ဘာကိုအသုံးပြုခြင်းလဲအသုံးပြုခြင်းတဲ့ခဏနံပါတ်အနည်းဆုံး6လုံးကနေပြီးတော့အများဆုံးအလုံး20ထိပေးလို့ရပါတယ်ကိုယ့်ရဲ့ Facebook ကစကားဝတ်ကိုခိုင်အောင်ပေးတာပိုကောင်းပါတယ်အကောက်ဟက်ကာတွေနဲ့တခြားလူတွေရန်ကကာကွယ်ရအောင်ဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီနေရာမှာကိုအသစ်ပြောင်းခြင်းနဲ့စကားဝတ်အသစ်လေးကိုရိုက်ထည့်လိုက်ပါမယ်အသစ်ပြောင်းခြင်းနဲ့စကားဝတ်ကိုဒီနေရာမှာထည့်လို့ပြီးသွားပြီဆိုရင်တော့ Next ဆိုတဲ့စာလေးကိုနှိပ်ပေးရပါမယ် Next ကိုနှိပ်လိုက်ပါโอเคဒီလိုမျိုးပြန်ပြီးတော့ပေါ်လာပြီဆိုရင်တော့ကိုယ့်ရဲ့ Facebook ကစကားဝတ်အသစ်ပြောင်းလို့ပြီးသွားပြီဖြစ်ပါတယ်ပို့ပြီးတော့တေချာသွားအောင်သိကျင်နေဆိုရင်တော့ကျွန်တော်တို့ရဲ့ Chrome browser မှာကိုယ့်ရဲ့ Facebook ကိုအခုပြောင်းလိုက်တဲ့စကားဝတ်အသစ်လေးနဲ့ login ဝင်ကြည့်ပါဝင်လို့ရတယ်ဆိုရင်တော့မိတ်ဆွေတို့ဒီစကားဝတ်နဲ့ကျင်းသေးအသုံးပြုလို့ရပြီဖြစ်ပါတယ်ဒါဆိုရင်တော့မိတ်ဆွေတို့အနေနဲ့ Facebook စကားဝတ်အသစ်ပြောင်းတဲ့နည်းလမ်းလေးကိုရသွားပါပြီဗျာ